အားလုံးပဲမင်္ဂလာပါဒီနေ့ကတော့ chapter 3 convolutional neural network ထဲမှာပါတယ် session တစ်ခုဖြစ်တဲ့ various architectures cnn အကြောင်းကိုပြောပြပြီးမှာဖြစ်ပါတယ်အဲ့တော့ cnn ကတိုးတက်လာလိုက်တာ အရှိန်အဟုန်နဲ့တကယ်ကိုတိုးတက်လာတာပေါ့နော်အရှိန်အဟုန်နဲ့တကယ်ကိုတိုးတက်လာတဲ့အတွက်ကြောင့်မလို့ CNN architecture တွေအများကြီးပေါ်လာပါတယ်အဲ့ဒီထဲကမှာကျွန်တော်ဒီထဲမှာဒါနည်းနည်းနာမည်ချီးတဲ့ဟာတွေကိုအဓိကဆွေးနွေးသွားတာပေါ့နော်ကျွန်တော်ကြံခဲ့တဲ့ဟာလေးတွေရှိပါတယ်ဒါပေမဲ့အဓိကကတော့ဟိုတိထားရမယ့် architecture lead. There are numerous architecture of CNN, each designed to address different challenges and tests in the field of computer vision. They are typically different based on the number of layers and activation functions used. In this session, a few backbone CNN architectures are discussed. ဒီမှာပြပြသွားသလိုပဲ CNN မှာကအချိန်နဲ့မျှတိုးတက်ပြောင်းလဲလာတယ်။ပြောင်းလဲနေတဲ့ဟာမှာ တိုးတက်တယ်လို့မပြောချင်ဘူးပေါ့เนาะအချိန်နဲ့အမျှမော်ဒယ်တစ်ခုပြီးတစ်ခုတီထွင်နေကြတယ်ထုတ်ပရပိုးဆုလ်လာကြတယ်ပေါ့เนาะ research တွေကအဲ့ဒါကကိုယ့်ရဲ့လက်ရှိရှိတဲ့ပြဿနာကိုဖြေရှင်းနေတဲ့ပြဿနာနဲ့ဒီ CNN ကိုဘယ်လိုမျိုးမော်ဒယ်ဖိုင်လုပ်လို့ရမလဲဆိုတာကိုတကယ်မော်ဒယ်ဖိုင်လုပ်လာတာပဲပေါ့เนาะမော်ဒယ်ဖိုင်လုပ်ပြီးတော့ထွက်လာတယ်ထွက်လာပြီးအဲကောင်းကောင်းသွားတ
breakthrough ဖြစ်တာပေါ့เนาะအဲ့တော့ဒီ2012မှာစပြီးတော့ breakthrough ဖြစ်တဲ့ LS net ကိုတီထွင်ခဲ့တဲ့လူကတော့ LS Krasinski နဲ့အဖွဲ့လို့ပြောလိုက်မယ်เนาะကျွန်တော်သူ့ရဲ့နာမည်လေးသိနေထွက်တယ်ပေါ့အဲ့တော့သူက2012မှာစတီထွင်ခဲ့တယ်ဒါကြောင့်သူရဲ့ net ကိုသူက LS net လို့ခေါ်လိုက်ကြတာပေါ့เนาะတော့computer vision လောကမှာကြတော့ ILS BRC ဆိုတာကနာမည်ကြီးရဲ့ image not large scale visual recognition challenge ပေါ့နှစ်တိုင်းလောက်တာအဲ့တော့2012မှာကြတော့ LS2 ကနေပြီးတော့မှဒါလေးကိုစပြီးတော့ propose လုပ်ခဲ့တာပေါ့နော်သူတို့ရဲ့ paper ကို propose လုပ်ပြီးတဲ့အခါမှာ result ဒီ challenge မှာဝင်ပြိုင်တဲ့အချိန်မှာသူတို့အနိုင်ရသွားတဲ့ paper ပေါ့အဲ့တော့ဒီ LS နဲ့ရဲ့ architecture ကဘယ်လိုသွားလဲဆိုတော့8 layers ပါပါတယ်အဲ့ဒီ8 layers မှာက5 convolutional layer ပါတယ် 5 deconvolutional layer လို့ကျွန်တော်တို့ CNN လောကမှာပြောတဲ့အခါကျတော့ convolutional plus maximum pooling လို့နားလည်ဖို့လိုတယ်เนาะအဲ့တော့ဒီ5 convolutional layer မှာတချို့ convolutional layer ကတော့ follow by maximum pooling ဖြစ်တယ်တချို့ layer မှာ maximum pooling မပါဘူးပေါ့ပြီးရင်ဒီ5 convolutional layer ပြီးတော့2 fully connected hidden layers နဲ့1 fully connected output layer ဆိုပြီးတော့ပါတယ်6ခုပါတာပေါ့เนาะဒါကဒီပုံလေးဆိုရင်LS နဲ့ architecture ရဲ့ paper 90မှာလည်းဝင်ကြည့်လို့ရတယ်ဒီ image ကို create လုပ်ထားတာကတော့ဒီမှာသူရဲ့သူပေးထားတဲ့ website ပေါ့เนาะသူက neural network SVG ကိုဘယ်လို create လုပ်မလဲဆိုပြီးတော့သူပေးထားတာရှိတယ်အဲ့ဒီမှာဝင်ပြီးတော့ကျွန်တော်ကလုပ်လို့ရတယ်ပေါ့เนาะအဲ့ကနေကျွန်တော်တုံးပြီးတော့လုပ်ထားတာပါ okay အော်ဒီမှာပြထားတဲ့ဟာဒီသူရဲ့ convolutional size လေးတွေနဲ့ပြထားတယ် convolutional 1 ဒီ 11x11 size နဲ့ convolute လုပ်ထားတယ် 5x5 3x3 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 ပေါ့เนาะအစောပိုင်းတော့ကအကြီး convolution အကြီးနဲ့လုပ်လိုက်တယ်ဆိုတော့ကျတော့သူက feature အကြီးတွေရှာလိုက်တာပေါ့เนาะနောက် convolution တိတိလေးတွေဖြစ်သွားတဲ့အခါမှာကျတော့သူဒီ detail ပို့ပြီးတော့ကြာလာတာပေါ့ okay အဲ့တော့ feature အမျိုးမျိုးကို capture လုပ်လို့ရအောင်လို့ convolution size အမျိုးမျိုးတုံးထားတာပဲ။နောက် fully connected layer နှစ်ခု output layer တစ်ခုပါတယ်။နောက်တစ်ခုကကြတော့ VGG net ပေါ့နော်။ VGG net ကကြတော့ output ဖက်ထုတ်တာ။ output ဖက်ကထုတ်ပြီးတော့သူတို့က2014 ILS VRC competition မှာဆူကြရတဲ့အဖွဲ့ပေါ့နော်။အဲ့တော့ဒီ VGG net မှာကြတော့ဘာကွာသွားလဲဆိုရင် share ဟာနဲ့ဘာထူးခြားသွားလဲဆိုရင်သူကအဓိက multi class classifier အတွက်အသုံးပြုထားတယ်။ပြီးတော့ convolutional layer 5 စုံပါတယ်။ရှင်းနေနေတူတယ်เนาะ။ဒါပေမဲ့ convolutional 5စုံပါပြီပဲ။သူရဲ့ convolutional 5စုံမှာကြတော့ share နှစ်ကောင်မှာက convolutional layer 2ခုစီပါတယ်။အဲနောက်က3ကောင်မှာကြတော့ convolutional 3ခုစီပါတယ်။ဒါအဲ့လိုသွားထားတာ။နောက် convolutional 2ခုပါတယ်။ convolutional 2ခုပါတာ2ခုပြီးသွားတဲ့အခါကျတော့ရှင်ရင် convolutional layer 3ခုပါတာက3ခုဒီလိုမျိုးသွားတယ်။အဲ့ဒီ convolutional layer တွေတိုင်းရဲ့နောက်မှာဒီ maximum pooling layer ပါတယ်ပေါ့နော်။အဲ့တော့သူ့ရဲ့အရေအတွက်ကိုတွက်ကြည့်လိုက်လို့ရှိရင်ပထမ2ခုဒီ convolutional layer 2ခုစီပါတာဖြစ်တဲ့အတွက်နှင်းဖြောင်းနေဆိုတော့4။နောက်က3ခုက convolutional layer 3ခုစီပါတာဆိုတော့333ဆိုတော့5
เนาะ6บ้างเลยสรุป73 73ปีตัวได้คํามา fully connected layer 3ขึ้นมาได้คําจ้ะรอ76แต่เจ้ามุตู VGG 60โหลเลยขอเลยไอ้ VGG 60โหมูดีไปแล้วมานอกไปอติแท่ทุบได้หาจ้ะรอแท่ภิแล้ว batch variation ป่ะเนาะตัวเนี่ยหาได้มาไปแท่ทุบได้หาจ้ะรอ VGG 19ไอ้มาจ้ะรอ19 layers ป่ะเนาะเออดีมาปะทาราฟิกเกอร์3.5มาปะทาราก็ VGG net ရဲ့ architecture ပါเออ VGG net မှာကြတော့အဓိကကသူက reload activation function ကိုတုံးတယ် file နဲ့ output ကတော့ softmax classifier ကိုတုံးထားတာကိုတွေ့ရနိုင်မယ်เนาะအဓိကကွဲသွားတာလေးတွေကတော့ number layers နဲ့တုံးတဲ့ activation function လေးတွေပါဗျ။အဲနောက်တစ်ခု resnet ကစိတ်ဝင်စားဖို့ကောင်းတယ် resnet ကအလုံးလေဒီစကလုံးကိုတော့တာမစိမ့်လောက်ကြပါဘူးเนาะ residual residual ဆိုတာအကျွင်းပေါ့เนาะခြားနာခြင်းပေါ့အဲကျွန်တော်တို့ဒီ machine learning network ဒီ learning သဘောနဲ့ပြောမယ်ဆိုတော့ခြားနာခြင်းလေးတွေပေါ့ okay အဲ့တော့ the resnet ကိုကြတော့ Kaimin He ဆိုတဲ့တရားကထုတ်တာ2015မှာထုတ်တာပေါ့เนาะ15အဲ့တော့ခုနကရှေ့မှာလာတဲ့ deep neural network တွေမှာရှေ့ကဒီ CNN တွေမှာဗာတွေ့ရလဲဆိုတဲ့အခါကျတော့ layer တွေများလာတာနဲ့အပြားvanishing gradient problem လို့ကျွန်တော်တို့ခေါ်ရပြဿနာလေးရင်ဆိုင်ရတယ် vanishing gradient problem ဆိုတာဘာလဲဆိုရင်ဒို whole sheet chapter 2မှာ ENN လေးလာတော့တွေ့ခဲ့နေမြဲ forward power propagation မှာကျွန်တော်တို့ gradient ကိုပြောင်းပြန်ပြပြတွက်သွားတာ wave တဲ့အဲ့တော့ gradient ကိုပတ်မိလိုက်မြဲမြောက်တာမြောက်ပေါက်ကင်းကြီးနေ change moves နဲ့ပြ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 န်ပြီးတော့မြောက်သွားတာအဲ့တော့အဲ့ဒီလိုမြောက်သွားတဲ့အခါမှာမြောက်ရင်းမြောက်ရင်းမြောက်ရင်းနဲ့စဉ်းစားကြည့်ဒီ1တက်ငယ်တဲ့တန်ဖိုးကိုမြောက်တက်မြောက်ရင်းမြောက်ရင်းဘာဖြစ်သွားမလဲ decimal ကတေးတက်တေးပြီးတော့သွားလာအဲ့လိုတေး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 သွားတာကို vanishing gradient problem လို့ကျွန်တော်တို့ကခေါ်တာအဲ့တော့ဒီ vanishing gradient problem ကိုဖြေရှင်းဖို့ရအတွက်ဆိုလို့ရှိရင်သူကဒီ resnet ကအဲ့ဒီမှာအဲ့ဒါကိုဖြေရှင်းဖို့ကြိုးစားတာပေါ့နော်အဲ့တော့ဒီလိုမျိုးဒီ gradient တက်ဖို့နည်းလာလေနည်းလာလေဘာပြဿနာဖြစ်မလဲဆိုရင်ဟိုဒီ deep layer တွေမှာမှာ output layer နဲ့နေတဲ့ဒီကောင်းနေတာပါရာမီတာအပ်ဒိတ်ဖြစ်ရင်ဖြစ်မယ်ဒါပေမဲ့နောက်ပိုင်းကျလာလေပါရာမီတာအပ်ဒိတ်မဖြစ်တော့ဘူးအဲ့တော့ရှေ့ကငိုယူစားခဲ့တဲ့ဒီပါရာမီတာစ initialize လုပ်တဲ့ပါရာမီတာအသေးနဲ့ပဲဖြစ်ရင်ဖြစ်သွားမှာပါရာမီတာအပ်ဒိတ်မဖြစ်တာမျိုးပေါ့နော်အဲ့တော့အဲ့လိုပြသက်တာမျိုးကို gradient vanishing problem လို့ခေါ်ပါတယ်ဒါပေမဲ့ opposite လည်းဖြစ်နိုင်တယ်ပေါ့မူလ gradient တန်ဖိုးကကြီးနေခဲ့တယ်ဝမ်းတက်ကြီးနေခဲ့တယ်ဒါမှမဟုတ်တမူကြီးနေခဲ့မယ်ဆိုလို့ရှိရင်မြောက်ရင်းမြောက်ရင်းမြောက်ရင်းနဲ့ဘာဖြစ်သွားမလဲဆိုတော့ explode ဖြစ်သွားတာမျိုးဖြစ်နိုင်တယ်ဒါကြောင့်မလို့ gradient ဒီ vanishing ဖြစ်တယ်လို့ explode တွေလည်းဖြစ်နိုင်တယ် layer များလာတာနဲ့အမြောက်เนาะအဲ့တော့ဒီပြဿနာကိုဖြေရှင်းဖို့အတွက် resnet ဆိုတာကိုသူကတည်ထွင်ခဲ့တယ် residual network လို့ခေါ်တယ်အဓိကသူ့ရဲ့အသက်ကဒီမှာပါပုံမှာပြထားတယ် figure 39.9မှာပြထားတယ် residual block လေးတွေပါပဲเนาะအဲ့တော့ residual block လေးတွေကဘာလုပ်လဲဆိုတော့သူကပုံမှန် layer တစ်ခုနဲ့တစ်ခုနဲ့ဓာတ်ရိုက်ချိန်တာမဟုတ်ဘဲね layer ကိုခွပြီးတော့ဘာရှာလိုက်တာလဲဆိုတော့အကျွင်းကို sorry အကျွင်းလို့မသုံးဘူးပေါ့เนาะဒီနေရာမှာကျတော့ခြားနာခြင်းပေါ့ခြားနာခြင်းကိုရှာလိုက်တာခြားနာခြင်းနဲ့ပြန်ပြီးတော့ပေါင်းပေးတာပေါ့เนาะအဲ့တော့ဒီဟာကိုသူတို့က residual connection ဒါမှမဟုတ်လို့ရှိရင် shortcut connection လို့ခေါ်ပြီးတော့သုံးစွဲခဲ့ကြတယ်အဓိကတွေ့တဲ့ပုံစံက gradient ကို layer အစင်လိုက်သွားနေရာနေပြီးတော့မှတချို့ layer တွေကိုကျော်ပြီးတော့ gradient ကိုမြောက်တာ gradient ကိုရှာတာပေါ့เนาะအဲ့တော့အဲ့ဒီမှာဆိုရင်ဒီမှာဘယ်ဘက်မှာပြထားရဲဆိုလို့ရှိရင်ကျွန်တော်တို့က2 layer ပါလိမ့်မယ်ညာဘက်မှာပါပြထားရဲဆိုဒီမှာတွေ့လား3 layer ပါတယ်ပေါ့နော်အဲ့တော့2 layer ပါနိုင်တယ် 3 layer ပါနိုင်တယ်အဲ့တော့အဲ့ဒီလိုသွားတဲ့အခါမှာသူကဒီ residual block ကိုဘယ်နှခုထည့်မလဲဆိုတော့ကိုယ့်ပုံမှာပဲမတည်လိမ့်မယ်သူရဲ့အဓိက concept လေးကသူက skip လုပ်လိုက်တာပေါ့တချို့ layer ကို skip လုပ်ပြီးတော့ gradient ကိုကျော်ပြီးတော့မြောက်တာအဲ့တော့အနည်းဆုံးမြောက်တဲ့ layer 20လောက်ရောက်သွားတဲ့ဆိုရင်သူရဲ့ tempo vanishing လုပ်တဲ့ range ကနည်းနည်းလေးကျသွားတာပေါ့အဓိကအရာပါပဲအဲ့တော့resnet မှာကအများကြီး version အများကြီးရှိတယ် residual block ကြီးအတွက်ပုံမှာ multi ပြီးတော့မှသူက version မျိုးမျိုးထွက်တာပေါ့နော်ထွက်တဲ့ version တွေကအဓိကထွက်တာတော့5ခုထွက်တယ် resnet 80 resnet 34 resnet 50 resnet 101 resnet 152ဆိုပြီးတော့5မျိုးထွက်တယ်နော်အဲ့တော့ဒီ bevel chain ဒီ 3.9 bevel chain မှာပြထားတဲ့ပုံ3x364 reloop နှစ်ခုတုံးထားတဲ့ပုံကကြတော့ resnet 80နဲ့ resnet 34မှာတုံးတယ်သူက2 layer ပါတယ် 3x3 convolutional connector ကိုအသုံးပြုထားတယ်နော် bottleneck residual block bottleneck residual block ဆိုတာဒီညာဘက်ကဟာကိုပြောတာပါ convolution အသေးနဲ့စတယ်ပြီးရင် 3x3 နဲ့တွားတယ်ပြီးတခါ convolution အသေး 1x1 နဲ့တခါပြန်လာပြီးတော့မှ layer 256တင်လိုက်တယ်အဲ့ဒီဟာကိုကြပြန်မှာတုံးထားလဲဆိုတော့ resnet 50နဲ့ resnet 101နဲ့တုံးထားတာကိုတွေ့နေအဲ့တော့အဓိကသူတို့နှစ်ခုကွဲသွားတဲ့အခါ basic residual block မှာက convolution နဲ့ site ကအသေး
bottleneck residual block မှာကြ တော့ convolution site ကိုအသေး ပြီး အကြီး အသေး 1/1 3/3 1/1 အဲ့ဒီလိုတွေတုံးထားတာเนาะ အဲ့တော့ ဒီ basic residual block မှာက သူက ပို့ပြီးတော့နည်းနည်းမြန်တယ်ပေါ့เนาะ computational ပို့ပြီးတော့မှာ resource လိုတာနည်းတယ် run လုပ်ရတာဟာမြန်တယ် ဒီဘက်က bottleneck residual block တုံးထားတဲ့ကောင်နေ resnet 50 နဲ့ resnet 101 လို့ကြာတော့ သူက performance ပိုကောင်းတယ် ဒါပေမဲ့ computational resources ကလည်း ပိုများတယ် ပို့ပြီးတော့မှ အသုံးပြုရတဲ့ computational တိုင်းကလည်း ပို့ပြီးတော့မှ ကြာနေတယ် အဓိကအဲ့ဒါပဲเนาะ ဆိုတော့ ဒီ deep learning architecture တွေ အကုန်လုံးရဲ့ဟာက ပါလဲ ဆိုလို့ရှိရင် ဟို main ကလေ computational တိုင်းပဲ computational resource ပဲ computational resource များများတုံးလာတဲ့အခါမျိုးမှာ resource ကပို့ပြီးတော့ကောင်းလာတယ် ဒီ layer များလာလေလေ parameter ရှာရတာများလာလေလေ result တွေကပို့ကောင်းလာလေ အဓိကအဲ့ဒါကိုသွားတာဖြစ်တယ်နော် okay နောက်တစ်ခုကျွန်မထပ်ပြီးမိတ်ဆက်ပေးချင်တာကတော့ google net ပေါ့နော် google net ကို inception လို့လည်းအတည်များကြတယ် google net ကကြတော့ 2014 မှာ introduce ဖြစ်တယ် google က introduce လုပ်တာပေါ့နော် သိကြပါတယ် google net ကိုခေါ်ထားကလေးက အဲ့တော့ 2014 မှာပဲ google က introduce ဖြစ်တာ အဲ့တော့ google net ရဲ့အဓိက main concept ကကြတော့ convolution ကို different size သုံးတာပေါ့နော် အဲ့တော့ convolution ကို different size သုံးတယ် 1/1 3/3 5/5 သုံးတယ် အဲ့ဒါအပြင်အဓိက နောက်တစ်ခုကကြတော့ဘာလဲဆိုတော့ parallel လုပ်တာ တပြိုင်တည်းထဲ လုပ်တာနော် အဲ့တော့ သူက ဒီ operation နေရာနေရလာတဲ့ဟာကို ဒီ parallel လုပ်မယ် parallel လုပ်ပြီးတော့ရလာပြီးသွားတဲ့ခါကျတော့မှ သူတို့ကိုပြန်ပြီးတော့မှ ဟို concatenate လုပ်လိုက်တာပေါ့နော် အဲ့တော့အဲ့လို concatenate လုပ်လိုက်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ တို့အရင်တော့ဆိုလို့ရှိရင်တော့ image တမားရေးဆိုရင်တော့တီးခဲ့လိမ့်မယ် image မှာဆိုလို့ရှိရင် ဟို size ကိုအမျိုးမျိုး resolution အမျိုးမျိုးနဲ့လုပ်ပြီးတော့မှ image ရဲ့ feature တွေကိုရှာတာပေါ့နော် အဲ့လို resolution ကြီးတဲ့နေရာမှာ resolution သေးတဲ့နေရာမှာရှိတဲ့ image feature ကိုရှာတာဒီသဘောတရား concept ပါနော် အဲ့တော့ convolution အမျိုးမျိုးနဲ့တုံးပြီးတဲ့ခါကျတော့မှ ရလာတဲ့ result ကို ပြန်ပြီးတော့မှ concatenate လုပ်တယ် concatenate လုပ်ပြီးသွားတဲ့အချိန်ကျတော့မှ နောက် layer မှာ set ပြီးတော့ အလုပ်လုပ်တယ်ပေါ့နော် အဲ့တော့ Google Net ရဲ့အဓိကမင်းကကြတော့ သူက depth ခုနကပြောသလို layer တွေနေတိုးတာမဟုတ်ဘဲ width ကျဲလာတာပေါ့နော် ဒီတပြိုင်တည်းထဲ parallel သွားတဲ့ဟာပါလာတာပေါ့ အဲ့တော့ ဒီမှာလည်း insertion module ရဲ့နမူနာကိုပြထားပါတယ် ဒါ image source 23 ရယူထားတာပါ Google Net ကနေတည်းရယူထားတာဖြစ်ပါတယ် သူရဲ့အဓိက main idea က convolution သုံးမျိုးသုံးတယ် parallel သုံးတယ် ဒါအဓိကပဲ အဲ့တော့ Google Net မှာက သူက insertion blocks 6 ခုရှိလေရှိရယ် insertion block တစ်ခုမှာဆိုရင် သူက two layer insertion module ပေါ့နော် အဲ့တော့ ဒီ network တစ်ခုမှာဘယ်လောက်ပါလဲဆိုတော့ 22 layer ပါမယ် or ဒါမှမဟုတ်လို့ရှိရင် poly layer ကိုပါထည့်တွင်မယ်ဆိုရင်တော့ 27 layer ပါမယ်ပေါ့နော် အဲ့တော့ ဒါကပထမဆုံးထွက်တဲ့ Google Net insertion version 1 အဲ့နောက်မှာ insertion version 2 insertion version 3 now insertion version 4 နဲ့ insertion net residual ကိုပေါင်းထားတဲ့ insertion resnet ဆိုတာလည်းထွက်လာခဲ့ပြီဖြစ်တယ်ပေါ့နော် အဲ့တော့ဒီအမျိုးမျိုးထွက်လာတဲ့ Google Net ရဲ့ performance တွေမှာပြောရရင်တော့ဒီ layer များလာမယ် width ကျယ်လာမယ် အဲ့ဒီသဘောတရားပေါ်မှာအခြေခံတယ် နောက်တစ်ခုကကျတော့ insertion နဲ့ residual ရဲ့အားသာချက်တွေကိုပေါင်းပြီးတော့ထုတ်ထားတဲ့ insertion resnet ဖြစ်လာတယ်ပေါ့နော် အဲ့တော့ရေးဘူးရပြောရဲဆိုလို့ရှင်တော့ သူရဲ့ model version မြင့်လာတာနဲ့ပြ training efficiency နဲ့ model accuracy ကမြင့်တက်လာတယ်လို့ပြောလို့ရတယ်ပေါ့နော် now computation resources ပို့ပြီးတော့မှ short ချလာနိုင်တယ်ပေါ့ ဒါကတော့ Google Net အကြောင်းဖြစ်တယ် နောက်ထပ်ကျွန်မဝင်မြောက်ပေးခြင်းတဲ့မက်သက်ကတော့ efficiency net ဖြစ်ပါတယ် efficiency net က share လာခဲ့တဲ့ အစဉ်ဆက်ပေါ့နော် depth တွေချဲ့တယ်နောက် Google Net မှာဆိုလို့ရှိရင် ကျွန်တော်တို့က resolution အမျိုးမျိုးနဲ့ layer တစ်ခုထဲမှာပဲ resolution အမျိုးမျိုးနဲ့ လုပ်လာတယ်ပေါ့နော် efficiency net ကျတော့ဘာလုပ်လာလဲဆိုတော့သူက combine 3 ခုလုပ်လာတယ်ပေါ့ဘာ combine လဲဆိုတော့ width ရဲ့ depth ရဲ့ resolution ရဲ့ width ကဘာကိုတိုးတာလဲဆိုလို့ရှိရင် layer တစ်ခုထဲမှာပဲ number of channels ကိုတိုးပြီးတော့မှ convolution လုပ်တာပေါ့နော် နောက်တစ်ခါ depth ကတော့ထုံးစံအတိုင်း layer အရေအတွက်တိုးလိုက်တာပေါ့နော် layer အရေအတွက်လွှတ်တယ် နံပါတ် 3 ချက်ကတော့ image resolution ကြီးတဲ့ပို့ပြီးတော့ကြီးတဲ့ resolution တွေကိုအသုံးပြုတာတယ်ပေါ့ ဆိုတော့ ဒီ 3 ခုကိုသူက တိုးတဲ့အခါမှာ scale range တခုနဲ့တိုးရမယ် scale range တခုနဲ့တိုးတဲ့နေ အဲ့လို ratio ညီညီမျှမျှနဲ့တိုးမယ်ဆိုရင် result ပိုကောင်းတယ်ဆိုတော့ပြခဲ့တာပေါ့နော် efficient net ကအဲ့ဒီ method ကို compound scaling လို့သူကခေါ်ထားတယ်
with two red wedge of Bapian Malay solution, D layer to Kure Mabe, to ga features a miaigo, capture low nine able, no? The car deep. Daga efficient net ma tu a bawo a ta che ko adika pya le so ye ka ja lo image recognition object recognition lout de chain ma po pi lo ma society tit da tu tet la da o pya de pi lo computational resources ti mu le short cha nai le so pi lo ma tu ga ho demonstrate lout khe da bo no efficient net ka aro ပြောရရင်တော့ရှေ့ကဒီရလက်တွေပေါ်မှာသုံးသက်ပြီးတဲ့ခါကျတော့ဒီလိုမျိုး width တွေတိုးတာ depth တွေတိုးတာ resolution တွေတိုးတာတွေမဟုတ်ဘဲနဲ့ဒီသုံးခုတိုးတဲ့အခါမှာ skill တစ်ခုနဲ့ ratio တစ်ခုနဲ့တိုးတဲ့နဲ့တိုးတဲ့ဆိုရင်ရလက်ပိုကောင်းတယ်ဆိုတော့ပြနိုင်ကြတာပဲဖြစ်ပါတယ်အဲ့ဒီလိုနဲ့ဒီလိုမျိုးဟလာဒီခုနကပြောနေတဲ့ratio တွေပေါ့เนาะခုနကပြောတဲ့ဒီလိုမျိုး resolution တွေဟလာ depth တွေ resolution တွေ layer တွေအမျိုးမျိုးသွားခဲ့ကြရတယ်ရှေ့ကကျွန်တော်ဆက်ပြန်ကြည့်မယ်ဆိုရင် ls နဲ့ pgg နဲ့ res နဲ့ google nest efficient နဲ့ဒီကြားထဲမှာတခြား net တွေလည်းရှိသေးတယ်เนาะကျွန်တော်အသေးစိတ်အကုန်မျိုးမပြောနိုင်ဘူးအဓိက key တွေကိုကျွန်တော်ပြောသွားလိုက်တာနောက်ဆုံးတစ်ခုကျွန်တော်ဆွေးနွေးချင်တာကဂျာတော့ convolutional neural networks ကဘယ်ပေါ်မှာအခြေခံတာလဲဆိုတော့ဒီနှစ်ပိုင်းထဲမှာဖြစ်သွားတဲ့ revolution လို့ပြောရမယ်2020နောက်ပိုင်းမှာဖြစ်တဲ့ revolution ပေါ့เนาะ convolutional neural networks ကဘာလဲဆိုတော့သူကကျွန်တော်တို့မှာ transformer concept เนาะ transformer concept ကိုအဓိကသုံးတာတော့ NLP သမားတွေကသုံးတာဒီ natural language process ကိုကျွန်တော် chapter 4မှာတော့အသေးစိတ်ပြန်ပြောထားပါတယ်အဲ့တော့ဒီ transformer concept ထွက်လာလိုက်ကလေးကဒီလန်ရဲ့ major shift လို့တော့ပြောလို့ရမှာထင်တယ်2020ကျော်လောက်မှာကဒီလန်ရဲ့ shift ဖြစ်တယ်အခု2020ပတ်လည်မှာက transformer နဲ့တခါ shift ဖြစ်တယ်အခုဒီ transformer နဲ့ပတ်သက်ပြီးတော့လည်းဟို tar high ဖြစ်နေသေးရပေါ့เนาะဒါပေမဲ့သူအစ်စ်တစ်တွေပို့ပြီးတော့ကောင်းတဲ့ဟာတွေလည်းထွက်လာပါပြီဆိုတော့ transformer ရဲ့အဓိက concept ထဲမှာကသူကဟို NLP မှာအဓိကဘာလို့သုံးလဲဆိုတော့ဒီရှိမှရှိနေတဲ့ test ကနေနောက်ထပ် test တစ်ခုကို transform လုပ်တာပေါ့เนาะ test တစ်ခုကနေ test ကို language ကနေ language ဒီလိုမျိုး transform လုပ်တာအဲ့မှာဆိုရင် तू ကဘာတွေပါလာလဲဆိုတော့ attention mechanism တွေတကယ် key ကဘယ်ကောင်းလဲ key ကိုအဓိက focus လုပ်တာပေါ့အဲ့တော့ LLP မှာဒီ transformer concept ကိုသုံးလာတယ်အဲ့ဒီကနေပြီးတော့2020မှာကျတော့ဒီ transformer concept ကိုဘယ်တွေကိုယူလာတာလဲဆိုတော့ Korean computer vision ဘက်ကိုယူလာတာเนาะအဲ့တော့ computer vision ကိုယူလာတာဒီpaper 25 and 26မှာပို့ပြီးတော့มาတွေ့ရလိမ့်မယ်။သူကဘာပြောလာလဲဆိုတော့ convolution မလုပ်တော့ဘူး။ convolution မလုပ်တော့ဘူး transformer concept ကိုသုံးပြီးတော့လုပ်မယ်ဆိုရင် result ကပိုကောင်းနိုင်တယ်ဆိုပြီးတော့มาသူကပြလာတာပေါ့နော်။ပြလာတာကဘယ်မှာပြလာလဲဆိုတဲ့အခါကျတော့ string transformer မှာတိတိတတ်တာပြလာတယ်။ idea ကတော့မူလ concept ဖြစ်တဲ့ဒီ convolution ရဲ့ concept ကိုတော့သုံးနေဦးမယ် convolution next ကသုံးမယ်ဒါပေမဲ့သူ့ရဲ့ design တွေကိုဘယ်ဘက်ကမဟာကို borrow လုပ်ပြီးတော့ယူလာလဲဆိုတော့ချီသုံးယူသုံးလာလဲဆိုတော့ transformer model concept ကိုပါယူသုံးလာတယ်အဓိကကတော့ပါလဲဆိုတော့ attention mechanism ပေါ့เนาะအဲ့တော့ attention mechanism ကိုယူသုံးလာတယ်အဓိက key ဖြစ်တဲ့ဟာတွေကိုပဲ emphasize လုပ်မယ်သိအရေးကြီးတဲ့ဟာတွေကိုခြံထားခဲ့မယ်ဒီ concept ကိုယူလာတယ်ပြီးတော့တစ်ခါ kernel size တွေကိုကြီးအောင်သုံးလာတယ်ပေါ့เนาะ kernel size တွေကိုကြီးအောင်သုံးလာတယ်နောက်ဒီကိုယ့်ရဲ့ image layer တွေထဲမှာတစ်ခုနဲ့တစ်ခုနဲ့ချိတ်ဆက်လို့ရအောင်ပို့ပြီးတော့มาလုပ်လာတယ်ပေါ့เน
เนาะအဲ့တော့ convolution neural architecture နဲ့ဒီမှာဆိုရင် resonant နဲ့ architecture ကို figure 3.12 မှာကျွန်တော်ရှင်းပြီးတော့ပြထားပါတယ်ထူးခြားချက်နောက်တစ်ခုကဘာလဲဆိုရင်သူက relu ကိုပဲကျွန်တော်တို့ရှေ့မှာတောက်လျှောက်သုံးလာနေတာနေပြီးတော့မှာ convolution next မှာကသူတို့ကဘာလေးကိုသုံးလာလဲဆိုတော့ activation function မှာ gaussian error linear unit glu ဆိုတာလေးကိုသုံးလာတယ်ပေါ့နော် digital transformer တွေရလို့ပဲအော် GLU ကိုသုံးလာတဲ့အခါမှာရလက်တီပို့ပြီးတော့မှ smooth ဖြစ်လာတယ်ပို့ပြီးတော့မှ effective ဖြစ်လာတယ်ဆိုတာကိုလည်းတွေ့ရတယ်ပေါ့အဲ့တော့ convolution next မှာထူးခြားသွားတဲ့အချက်တွေကတော့ဒါတွေပဲပေါ့နော်ဒီ depth wise convolution သူကdirect convolution လောက်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုလို့ရှိရင် input channel မှာသူ separate filter သုံးတယ် separate filter သုံးတဲ့အခါမှာဆိုလို့ရှိရင်performance ပုံမြန်လာတယ်ပေါ့နော် computational complexity ကိုရှော့ချနိုင်တယ်။နောက် kernel size တွေကိုကြီးအောင်ပို့သုံးလာတယ်။အာ kernel size တွေကိုကြီးလာတဲ့အတွက်ကြောင့်မလို့သူကဘာဖြစ်လဲဆိုတော့ခုနက 1.1 3.3 5.5 ကနေပြီးတော့ kernel size ပို့ပြီးတော့မြင့်လာတယ်။ပို့ပြီးတော့မှ context wide ပေါ့နော်။ pixel wide တယ်ပို့ပဲနဲ့နည်းနည်းပို့ကြီးတဲ့ context wide information တွေလည်းပို့ပါလာတယ်။နောက် activation function ပြောင်းတယ်။နောက် normalization layer ကိုရှော့ချresonant နဲ့ compare လုပ်မယ်ဆိုရင်ဒါတွေကသူ့ရဲ့ထူခြားချက်တွေလို့ပြောရမလား convolution next ရဲ့သူ့ရဲ့ contribution တွေပေါ့เนาะအဲ့ဒါတွေကိုသူထည့်လာတယ်ဆိုတော့ဒီ vision transformer တွေက computer vision အတွက်အများကြီးအပြောင်းလဲဖြစ်ပါတယ်ကျွန်တော်တို့ကဆက်ပြီးတော့ explore လုပ်ဖို့အများကြီးကြံသေးတယ်ပေါ့เนาะတကယ်ဘယ်လောက်ထိကောင်းသွားတယ်လဲဘယ်လောက် result ထိကောင်းနိုင်တယ်လဲဆိုတာကိုတွေ့ရမှာဖြစ်တယ်အဲ့တော့ရှေ့မှာကျွန်တော်ပြောခဲ့တဲ့ models တွေက key models တွေပေါ့နော် breakthrough ဖြစ်တဲ့ models တွေကစိတ်ဝင်စားဖို့ကောင်းတဲ့ model တွေကိုအဓိက aside ပြီးတော့ဆွေးနွေးခဲ့တာဖြစ်တယ်။အဲ့တော့ model တိုင်းကိုအသေးစိတ်ကြည့်စရာမလိုပါဘူး။အဓိက concept လေးတွေဘယ်လိုပြောင်းသွားတယ်လဲ၊ဘယ်လို change ဖြစ်သွားတယ်လဲဒီလောက်သိရပြီ။အဲ့တော့ကိုက researcher တယောက်အနေနဲ့သွားမယ်ဆိုလို့ရှိရင်တော့ဟဲ့လားဘယ်အခုလက်ရှိရှိနေတဲ့ transformer ပေါ့နော် transformer ဆိုတော့ vision transformer model ဒီထဲကိုမှဘယ်လိုမျိုးထပ်ပြီး improve လုပ်လို့ရမလဲဘယ်လိုမျိုး change လုပ်လို့ရမလဲဆိုတာကနေပြီးတော့မှ approach လုပ်လို့ရတယ်။ကိုကမဟုတ်ဘူးတာမန် user ပဲတာမန်အသုံးပြုသူပဲဆိုလို့ရှိရင်တော့ကိုအဆင်ပြေတဲ့ model ကိုယူသုံးလို့ရတယ်ပေါ့နော်။အဲ့တော့ improve ဘယ်လောက်ထိလုပ်မလဲဆိုတာပဲပူတည်တာပါ။Okay အဲ့တော့ DCN နဲ့ပြောင်းလဲမှုအတိတာတယ်တိတိတတာဖြစ်လာတယ်ဥပမာတစ်ခုဆိုရင် YOLO ပေါ့ YOLO ဆိုလို့ရှိရင် you only live once all right အဲ့တော့ YOLO ဆိုရင် version အမျိုးမျိုးထွက်လာပြီအခုဆိုရင် version 9လောက်ထိရောက်သွားပြီထင်တယ်10လောက်ထွက်လာမသိဘူးဒါပေမဲ့အဲ့လိုထွက်လာတဲ့ဒီ model ကြီးကတစ်ခုတည်းတစ်ခုတစ်ခုတည်းတစ်ခုပါဖြစ်လာလဲဆိုတော့ပို့ပြီးတော့ကောင်းလာတယ်အရင်တော့ဆိုရင်ကျွန်တော်တို့ object detection တွေလုပ်ဖို့အတွက် object tracking တွေလုပ်ဖို့ဆိုရင်ကျွန်တော်အများကြီးစူးစမ်းခဲ့ရတာပေါ့နော်အများကြီးအားထုတ်ခဲ့ရတယ်အခုကျတော့ YOLO ကframework တွေအများကြီးထွက်လာတဲ့အခါမှာဒီကောင်ကိုယူသုံးမယ်ဆိုလို့ရှိရင် object detection ကတော်တော်ကြီးကို front end camera အတွက်ဆိုရင်အရန်ကိုဟိုဘယ်လိုပြောမလဲတော်တော်လေးကောင်းမွန်တဲ့ result တွေထွက်နေလဲဆိုတာကိုတွေ့ရတယ်။အဲ့တော့ဒီ YOLO version တွေကိုသုံးပြီးတော့လည်း object detection တွေကိုပြုလုပ်လို့ရတယ်ပေါ့နော်။ဒါကတော့ CNN ရဲ့ပြောင်းလဲလာတဲ့အဓိကအရေးကြီးကိုကျွန်တော်ကအကြံဉာဏ်လေးပြောပြထားတာပေါ့နော်ဒီ video မှာကတော့ဒီ video ကနည်းနည်းတော့ရှည်သွားပြီး method တွေလည်းများတာကိုပြောရတာလေဒါပေမဲ့ဒီမှာတစ်ခုကျွန်တော်ထပ်ပြောပြချင်တာက computer vision မှာအရင်အရေးကြီးတဲ့ data set တွေပေါ့နော်အဲ့တော့ computer vision လောကမှာကိုကအလုံးလုံးတော့မယ်ဆိုရင်ဒီ data set တွေကိုတော့သိထားဖို့လိုတယ်အဲ့တော့ data set တွေကအများကြီးရှိတယ်ကျွန်တော်ဒီထဲက data set တချို့ဥပမာပေးထားတာပေါ့နော် image တွေရှိမယ် pascal voc ရှိမယ် coc ရှိမယ် open image data set တွေရှိမယ်အဲ့ဒီ data set အများစုကအများစုမဟုတ်ပါဘူးအကုန်လုံးကပေါ့နော်ခုကျွန်တော်ဒီမှာပေးထားတဲ့၄ခုလုံးကဆိုလို့ရှိရင် register လုပ်ပြီးတော့ download ဆွဲမယ်ဆိုရင်ဆွဲလို့ရတယ်ဒါပေမဲ့ data set site တွေကအရင်ကြီးပါလိမ့်မယ် image တွေလည်းများမယ် object တွေလည်းများရတယ်ပေါ့နော်တကယ်တော့ကိုကိုရိုင်းဒီ data set တွေကိုအသုံးပြုပြီး train နိုင်ရင်တော့အကောင်းဆုံးပဲပေါ့ကိုယ့်ရဲ့ computation ရဲ့ power ကလည်းကောင်းတယ် computer resolution computer ရဲ့ sorry computer ရဲ့ hardware system ကလည်းလုံလောက်တယ်ဒါမှမဟုတ်ကိုက server ကို afford လုပ်နိုင်တယ်ဆိုလို့ရှိရင်တော့ဒါတွေကိုဓာတ်ရိုက်ကိုယ်တိုင် download ပဲကိုယ်တိုင် training လုပ်ပြီးတော့အသုံးပြုတာကောင်းတယ်ဒါပေမဲ့လည်း base in ပေါ့နော် train လုပ်ပြီးသားဟာတွေကတော့အခုနောက်ပိုင်းမှာအများကြီးပေါ်လာပြီ library လည်းအဆင်ပြေရှိပြီဆိုတော့ယူသုံးလို့ရတယ်ပေါ့နော်နောက်သင်ငန်းစာကြလို့ရှိရင်တော့ကျွန်တော်အဲ့ဒီ model တွေရှိပြီးသား model တွေရေရှိပြီးသား train လုပ်ပြီးသား data တွေကိုယူသုံးပြီးတော့ကိုယ့်ရဲ့ testing ဆက်လေးကိုဘယ်လိုအသုံးပြုလို့ရမလဲဆိုရင် case study လေးတစ်ခုကိုနှစ်ခုပေါ့ case study လေးနှစ်ခုကိုပြောပြသွားပေးမှာဖြစ်ပါတယ်အာအဲ့တော့ဒီ video လေးကတော့ဒီလောက်ပါပဲเนาะ convolutional CNN architecture အမျိုးမျိုးကိုဒီမှာ briefly လေးဆွေးနွေးပြသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်